အမုန်းနေရကြတော့အမျိုးတော်မှမဟုတ်ဘူးမုန်းချင်းချင်းတွေ့ပြီးကိုမျိုးပဲသူ့မုန်းပြင်းနေရမုန်းကောင်းလေးတယောက်ကမိမတယောက်ကိုပစ်စလက်အခက်ယူလို့မရအောင်သူတို့လူပြိုဖြစ်လာပြီဆိုသူတို့အလုပ်တွားလုပ်တယ်ရိုးရားမှာလုပ်လုပ်တယ်နိုင်ငံရေးအဲ့လိုလုပ်လုပ်တယ်လုပ်ပြီးသွားလို့ရှိရင်သူတို့လိုချင်တဲ့အမျိုးသမီးကိုတင်တောင်းတယ်ကောင်းကောင်းရှိတယ်ဟုတ်တယ်ခဏကတော့ပြောစမ်းမုန်းနဲ့အသားကြီးလ
เงินเราส่วนไหนที่เราจะมุ่งมั่นในเรื่องนั้นอะไรมีเยอะจีมีเยอะจีอะไรมีเยอะมุ่งสร้างว่าโอ้มีเยอะมาอายาอะไรมียามันยานี่มามีมาก่อนนี้จะจอลี่เลยใช่ก่อนวันนี้จะจอลี่เลยใช่ยาวหน่อยเตะกันบ่เนาะซาบอกอ้ายตัวอ่ะบ่ถ้าเอาไปให้คัสเตอร์มาให้เจ้าเนี่ยเยซูตบเปลี่ยนได้เนาะแล้วส่วนเราไปอยู่ในคัสเตอร์มาก็จะตั้งมา400เองคือฉะนั้นเนาะพิซซี่โมเวลเนี่ยเราก็ซื้อคือเอาไปยုံเนี่ยต๊อปแฟนพี่ยုံเนี่ยเราตั้ง1000บาทกันไปซื้ออะคือส่วนไอ้ต๊อปแฟนนี่ก็เราตั้ง100บาทเรากันรู้ไปว่าพี่เอาแต่ตั้ง100บาทจําได้เลยสรุปเสร็จแล้วไปซื้อเลยไม่อยากไปบอกว่าซื้อစိတ်ကြီးမှာအားပေးမယ်ဆိုရင်အားသာချက်တွေအများကြီးရှိရပါတော့အခုပင်နေရာတော့သွားပြီးတော့စိတ်စစ်ချီပါပါတဲ့အတွက်ပစ္စည်းကိုလည်းယုံကြည်စိတ်ချစွာဝယ်ယူအားပေးလို့ရတယ်ပြီးတော့40ရာခိုင်နှုန်း discount ချပီးသားဖြစ်တဲ့အတွက်ဘာပဲပစ္စည်းလေးပဲဝယ်ပြီးတော့အတန်ဆုံးဈေးလေးနဲ့ရမယ်ပေါ့နော်ပြောရလို့ရှိရင်ပြီးတော့လဲမယ်ဆိုလို့ရှိရင်တစ်နှစ်ဆိုရင်200ခိုင်နှုန်းအမြတ်ပေးရယ်နှစ်နှစ်ဆိုလို့ရှိရင်400ခိုင်နှုန်းအမြတ်ပေးရယ်ပေါ့နော်အဲ့တော့ပစ္စည်းအစ်စ်ဟိုဝိချင်တယ်ဆိုရင်လဲဝိနေနေနေပဲအမြတ်ကိုယူသွားလို့ရတယ်ပေါ့နော်အားသာချက်တွေအများကြီးပဲပြီးတော့ customer တွေကိုကျေးဇူးတုတ်ပြန်တဲ့အစီအစဉ်တွေဆိုတာလည်းတစ်ရက်နဲ့တစ်ရက်လုံးဝမတူဘဲနဲ့ထူးခြားပြီးတော့ဟိုစေတနာအပြည့်နဲ့ customer ဘက်ကလည်းရက်တည်ပြီးတော့အများကြီးပွဲလေးတွေလုပ်ပေးရဖြစ်တဲ့အတွက်အာစိတ်ကူတက်မှန်ပြီးတော့ဆက်လက်ပြီးတော့ customer တွေအပိတ်ကြပါလို့ကျိုးဖိတ်ခေါ်ချင်ပါတယ်ဆော့ဖန်နေတော့ကတက်သိန်းပေါင်း600ကျန်နေတယ်။နောက်ဆိုတော့200ကကျတော့ကျွန်တော်ကန်ဆယ်ပြီးသွားပြီ။အရင်ပထမတစ်ခေါက်ကကျတော့တယောက်တည်းကိုပဲသိန်း200အာဒီကန်ဆယ်ပေးလိုက်တာပေါ့နော်။ဒီရက်တစ်ခေါက်ကကျတော့100ကိုမှ100ရောက်။အခုဆိုရင်တော့သိန်း800ပိုကျန်နေတယ်ဆိုတော့ဆက်လက်ပြီးတော့100ကိုဝန်းရံပြီးတော့ဒီကျန်တဲ့သိန်း800ကိုအတူတူကန်ဆယ်ကြအောင်။ကန်ဆယ်ကြအောင်ဖိတ်ခေါ်ပါရင်ဖိတ်ခေါ်ပါရင်အရန်ကုန်ယူတယ်ပုံမှောင်လေးဘာလို့လဲဆိုတော့လေမွန်နေရကြတော့အမျိုးတော်မှမဟုတ်ဘူးမွန်ချင်းချင်းတွေ့ပြီးကိုမျိုးပဲဒါလည်းမျိုးချစ်တယ်လေမွန်နေရကြတော့အဲ့တော့ဘာပဲဖြစ်ဖြစ်ဒီအချိန်မှာဒီလိုမျိုးအောင်မြင်လာတဲ့စီတွေ့တွေမှာအများကြီးများရတဲ့အတွက်စတွေ့တော့လည်းကုန်တဲ့အကြောင်းပြောပြရပါဆိုကိုမွန်နေထဲမှာလည်းအဲ့လိုအလုံးဝထုံပေါက်တဲ့မင်းသားတစ်လက်အရန်ဖြစ်စေချင်တာအိမ်ဘက်ပေါ့နော်ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဒီအမှုပညာလုပ်တဲ့မွန်တိုင်းရင်းသူတွေတိုင်းရင်းသားတွေအများကြီးရှိရပါအဲ့ချိန်မှာမကြာဘုရားအခုအရန်ပေါက်လာတဲ့အချိန်မှာအရန်နဲ့ကုန်ယူရအရန်နဲ့ပီတိဖြစ်တယ်ကိုမွန်လူမျိုးတယောက်အနေနဲ့ပီတိဖြစ်တယ်ပေါ့နော်ဟုတ်ကဲ့အတူကဟိုကျွန်တော်တို့ကလည်းမွန်တယောက်ပေါ်လာပြီဆိုတော့ပျော်ကြပျော်တယ်အဓိကအင်းအားနေလို့ဟုတ်တယ်အဓိကအကွဲထဲမှာတွေ့ရချင်းမွန်လူမျိုးအဲ့လိုမျိုးစကားပြောချင်တာအခုကဒီလိုလည်းမွန်တယ်နော်မဒီလည်းမွန်မယ်ဆိုတော့ဒါမှမဟုတ်ဒီကမွန်တယ်အောင်ပြောတာအော်မွန်မစစ်မွန်စစ်မွန်စစ်မွန်စစ်ကိုရပူစစ်တာပေါ့နော်အဲ့ဒါပူစစ်တာဆိုတာဒီကမွန်စစ်မွန်စစ်ကြိတ်ပေါ့တစ်ချက်မင်းကြီးဟောင်းရီမော်လက်ကဟောင်းရီမော်လက်ကမဟာအတင်းလေးပြောတော့တင်းလေးပြောလို့ရတယ်ဆိုတော့အဲ့လိုမျိုးသူ series တွေကြီးကြည့်ပြီးဆိုတော့လေသူ့ idea အရင်ကောင်းတယ်ပြီးတော့သူမမိုင်နဲ့ပူလိုက်တယ်ဟုတ်ကဲ့နော်မမိုင်နဲ့လိုက်တယ်ခုကျမတမုတ်ရိုက်ထားတယ်လိုက်တယ်ခုမောင်လေးကိုဟိုချစ်တယ်ဘာလို့လဲဆိုတော့ကျိုးလေးခုအမျိုးချင်းနဲ့မွန်ချင်းချင်းနဲ့ဖြစ်တယ်ပြီးတော့ခုမောင်လေးယူရင်အရင်လည်းချစ်တယ်ပြီးတော့အခုလိုမျိုးအောင်မြင်လာတာပြီးတော့သူအဓိကသူအောင်မြင်လာတာအခုသူကြည့်ပေါ့နော်ပတိလို့ဆိုရင်မွန်အချင်းချင်းဆိုရင်အမြဲတမ်းနားဆိုရင်လည်းဘာတည်င်းကြလဲပေါ့ကိုမွန်နေကိုဘယ်လိုပြောလဲပေါ့အာဒီပညာရဲ့နောက်မှာရန်ကြားတဲ့ဟာလေးကပညာဆက်ဆိုင်ရန်ကောင်းလေသူအလုပ်ကိုအလုပ်နဲ့တူအောင်လည်းလုပ်နိုင်တယ်ပြီးတော့ဘယ်နေရာမှာမဆိုသူမခုမကပ်ပဲနဲ့အလုပ်လုပ်တယ်ပေါ့နော်အဲ့ဒါကိုလည်းသူစုံမှဖြစ်တယ်ဟိုစုံမှလားကြိုက်လားမကြိုက်လားလေကိုကလေမောင်လေးအာဒီလိုလေးတည်င်းကြတာကောင်းတယ်အမကောင်းတယ်ဘာပဲဖြစ်ဖြစ်အမတို့ရေရှည်ရှေ့ဆက်ပြီးတော့ကိုအောင်မြင်လာတဲ့အမြင်ကိုပို့ပြီးတော့အလုပ်ပေါ်မှာပို့ပြီးတော့အလေးလေးစစားလေးနဲ့ပို့ဒီချက်မကအောင်မြင်စေချင်တယ်လို့အတူလည်းပြောနေရဟုတ်
ဆုံးမတယ်เนาะတိုက်ပါရဲ့ဒီကကျတော့ဒါလူပြောင်းပြားစကားပြောတာကြောင့်လေကိုယ့်ကိုလူလူလားရှိလားမရှိလားဆိုတာလေဟိုဘယ်လိုပေါ့မယ်ခံစားမိရောเนาะအမကျတော့လေကိုယ့်ပြောတယ်ဆိုတာလေလောကမိသားစုလိုမျိုးခုလည်းလောကဖြစ်စေခြင်းနဲ့စိတ်ဖြစ်ခြင်းနဲ့ကိုယ်လည်းအဲ့လိုမျိုးဟိုအမနာနေလို့ရှိရင်အဲ့လိုမျိုးဖြစ်တော့เนาะဒါအဓိကဒီကအမျိုးချင်းတွေ့လို့ရှိရင်အမျိုးချင်းမျိုးချင်းအမမုံစကားပြောလို့ရရင်တော့ကြားရတယ်အရင်တော့အပြင်မှာမဟုတ်တာမစုံဘူးတာပေါ့နော်အမ online ပေါ်မှာစကားမုံစကားပြောတာပေါ့ပြပြပြီးတော့အမ music video တွေမှာမုံစကားပြောတာပဲဖြစ်ရောအရင်တော့ဆိုရင်ဘာလဲ online game မဟုတ်တဲ့အတွက်ကြောင့်မလို့ဒီအမရဲ့စကားတွေရဲ့ဒီ music video တွေမှာမြင်ရတာပေါ့နော်မြင်ရလို့ဆိုရင်မုံကမှမုံစကားပြောတတ်လို့ရှိရင်ကျွန်တော်တို့အရင်ချစ်တယ်အရင်ချစ်တယ်အရင်ပြောအကုန်လုံးကအားပေးတာနဲ့ပူအားပေးချင်တာပေါ့နော်အဲ့လိုမျိုးအမမုံစစ်စစ်ကမှအဲ့လိုမျိုးအမောစကားလေးပြောတတ်တယ်သူကမောစကားလေးဖတ်တတ်တယ်အဲ့လိုမျိုးဆိုတော့အချင်းချင်းကပို့တော့အားပေးချင်တာအပူတော့ချစ်ချင်တာအဲ့လိုမျိုးမုံရရန်မျိုးချစ်တယ်ဟုတ်တယ်မိုက်ကွန်ဆက်ပဲတိုက်ချမော်ဝင်လပင်းပို့ရလပင်းနည်းတော့နည်းနည်းလေးတော့နန်းတယ်ဟုတ်ပတ်ဟုတ်ပတ်လည်းဟုတ်ပတ်ဒီပဲပေါ့မောမာထူးခြားချက်ကလေးဘလိုက်ကြီးလေးတောက်ပြီးထော်ဝင်လဲလူပြိုကြီးလည်းအဲ့လိုမျိုးရွှေဝစ်ကြတယ်ရွှေပေါ့မိဘရည်နဲ့စတယ်မိဘရည်အဲ့လိုသူကပတ်စံစိုးလို့ရှိရင်ရွှေဝယ်ရမယ်အဲ့ဒီဖြစ်စီရည်ဝယ်ရမယ်ရွှေဝယ်ရမယ်အဲ့တော့မုံကောင်လေးတော်တော်များများပတ်စံမပြောဘူးပြောဆက်မပြောဘူးနောက်တစ်ခါကြတော့ဘောနော်အဲစပို့ပေးရပေါ့ကိုမောင်လေးရယ်ဖျားတရားလုပ်တယ်အဓိကဘာသာရေးဒီလိုရှိုးပွဲတစ်ခုနဲ့ဒီတရားပွဲတစ်ခုနဲ့ရှင်လာပြီဆိုတရားပွဲမှာလူများရယ်အဲ့မှာယောက်ျားလေးတွေလည်းအများကြီးပဲဘာသာရေးအများကြီးလောက်အားပေးပေါ့နော်အရန်ဘာသာရေးလိုက်စားရယ်နောက်တစ်ခါကြတော့ရန်စုပြီးတော့မိန်းမတွေကိုတက်မှုထားတယ်။ဘာလို့လဲဆိုတော့သူတို့မုံပြင်းနေတဲ့မုံကောင်လေးတယောက်ကမိန်းမတယောက်ကိုပစ်စလက်အခက်ယူလို့မရအောင်သူတို့လူပြိုဖြစ်လာပြီးဆိုသူတို့အလုပ်သွားလုပ်တယ်ရိုးရဲမှာလုပ်လုပ်တယ်နိုင်ငံခြားအဲ့လိုလုပ်လုပ်တယ်လုပ်ပြီးသွားလို့ရှိရင်သူတို့လိုချင်တဲ့အမျိုးသမီးကိုတင်တောင်းတယ်။မကြီးတို့မုံမျိုးသမီးကလည်းတင်တောင်းတဲ့အမျိုးသမီးကပို့ပြီးကုန်ရှိရယ်တင်တောင်းနေဆိုတော့ငွေကြေးအဲ့လိုမျိုးမှမဟုတ်ဘူးဘလောက်များမှဘလောက်များမှမဟုတ်ဘူးတင်တောင်းပြီးတော့လက်ထက်ယူရဲဟာမကြီးတို့အမျိုးသမီးတွေကုန်ပေါ့ယောက်ျားလေးရဲ့ကုန်ကားကြောင့်လည်းသူတို့ကုန်အားနဲ့သူတို့ရှာထားတယ်ဟိုပတ်စံတဲ့မျိုးသမီးတယောက်ကိုတင်တောင်းတဲ့ကုံပေါ့အဲ့ဒါပကျူရဲ့ဒလေးပေါ့နော်အရင်တော့ဆိုပို့ပြီးတော့တောင်ဒလေးတွေကကြီးတယ်အဲ့လိုကိုပြေးသွားတာလို့ပြောလို့ရှိရင်ခန်းဝင်ပစ္စည်းအောင်ကင်ခွင့်မရှိဘူးအဲ့လိုမျိုးပေါ့ဒလေးတွေကရှိရပါတော့ကိုပြေးသွားလို့ရှိရင်နေ့လည်ပိုင်းပဲမင်္ဂလာဆောင်ရမှာဟုတ်တယ်ကျွန်တော်တို့ကတင်တောင်းလို့ရှိရင်မနေ့အာယုံအာယုံတဲ့အာယုံခွန်ကြီးစုံကဲရမယ်ပြီးလို့ရှိရင်တော့အဲခွန်ကြီးစုံကဲပြသွားလို့ရှိရင်မနေ့ပိုင်းမှာမင်္ဂလာဆောင်ရမယ်ဘာလို့ဆိုတော့နေ့လည်ကြော်ပါလို့မရဘူးเนาะကျွန်တော်တို့ဒလေးမှာဆိုရင်ကိုပြေးသွားလို့ရှိရင်နေ့လည်12နာရီနောက်ပိုင်းမှာမင်္ဂလာဆောင်ရမှာကလေးရအများကြီးပဲပေါ့နော်အဲ့တော့ကမွန်လိုပဲတောင်းပါအုံးမင်းကိုရွှေ့ပတ်ရတယ်ဟုတ်တယ်အုံးမင်းလည်းအဲ့လိုအုံးမင်းကိုရွှဲရတယ်အီအုံးမင်းဆိုရင်လည်းအဲ့လိုမျိုးခုနှစ်ရထားရတာလို့အဲ့လိုမျိုးကလေးရအများကြီးကလေးရတော့အများကြီးပဲပြောင်းကအဓိကအပျော်ပါနေတယ်ပျော်ပါထက်သူတို့စုရရင်ကျွန်တော်ပြောရန်ကစီနေတယ်ကစီနေမှာခါရတော့မဟုတ်ဝဲကြေးခိုင်းအောင်မယ်ကောင်းပါဟုတ်အဲ့ဒါသူတို့မဟုတ်ဝဲကြေးလို့ဆိုရင်မစားနဲ့အိမ်မှာလာစားအိမ်မှာချက်ချင်းပဲအဲ့ဒါအားကြီးစားတာအားအားအိမ်မှာဆိုရင်အများကြီးစားတော့ဘလို့တော့အပြင်မှာဝယ်ချွေးတာကြောင့်အခုက5000လောက်ကမရတော့ငွေကြေးရတယ်မကောက်ပါကောက်မယ်ကျွန်တော်ဈေးသွားလိုက်လို့ရှင်5000ဘူးကတော့အများကြီးစားလို့ရတယ်ကျွန်တော်ဈေးသွားကျွန်တော်အဲ့ဒါရန်ကောင်းတယ်အဲ့ဒါလို့ချိန်ချိန်နဲ့ချက်သက်သွားတော့ဟာအဲ့ဒါဆိုငွေကြေးနဲ့ဆိုတာချက်ချွေးဖြစ်တာများတယ်မုံရောင်ကြောင်လေးအကုန်လုံးဟင်းချက်တတ်တယ်မင်းကလေးကလည်းအရန်ကအိမ်တော်မှုထိန်းနေနိုင်တယ်မုံမင်းကလေးရဲ့ကြောင်လေးကြောင်လေးကြောက်ကအဲ့လိုအပေးอยู่อ่ะပေးอยู่อ่ะမင်းမောအိမ်မင်းကောင်လေးရှိရဲ့အိမ်မပြေကောင်မလေးရှိရဲ့အိမ်မကြီးကြီးလိုက်တန့်ပြန်ပြီးတော့အဲ့လိုမျိုးပေါ့နော်မနေ့ဆိုရင်အပြူရှိရဲ့အိမ်ကဆုံးခံကြွားတဲ့ခမုံမျိုးတန်းဆုံးလောင်းနိုင်ရတယ်မလောင်းနိုင်တဲ့အပြူအရာကလူပြိုကြီးလည်းစိတ်ငြိမ်စားနော်အဲ့လိုမျိုးပေါ့တလေးရတော့အများကြီးပဲမိဘတွေကစားအဲ့လိုကြည့်နေတာဘာလို့ဆိုတော့ဟိုရွာချင်းကဟုတ်တယ်ကြွားရရလည်းပြိုင်ကြတယ်ဒီဝါနဲ့တည်းကအဲ့လိုဆိုတာလေအဲ့လိုမျိုးဟိုအမမင်္ဂလာဆောင်လို့ဆိုရင်လည်းအဲ့လိုမျိုးဟုတ်တယ်အကြီးကြီးခန်းခန်းနာနာဆောင်ကြတယ်နာအဲ့လိုမျိုးခန်းခန်းနာနာမှာခန်းဝင်ပြည့်စည်ရပါဟုတ်တယ်ဘိုင်းဘိုင်းပေးလဲဘိုင်းကြွားလေးကလည်းဘလောက်တင်တောင်းလဲဒါတည်င်းမဲ့ကွာအဲ့လိုမျိုးဒါကောင်းတည်င်းနေပဲကွာအဲ့လိုမျိုးကောင်းတည်င်းနေဆိုတာပြိုင်ဆိုင်လို့ကြာတယ်အတင်းပြောတင်းပြောခုတော့အဲ့ဟိုအင်တာဗျူးလုပ်မယ်ဆိုရင်တော့ဖဲလို့မရမြောက်တာပြောရစကားကောင်းတယ်အမကပြောအာဒီညကြလို့ရှိရင်နဲ့မိုးသက်စားပြောတော့ငါစကားပြောကြမယ်အတင်းပြောကြမယ်ဆိုတော့ကျွန်တော်တို့ဒီညပြန်ရမယ်လို့ရန်ကုန်ရောက်မှပဲအေးစေးဆုံးပြီးတော့ဆက်ပြီးတော့အတင်းပြောကြမယ်ဟုတ်ပါ့မသိစီခြင်းနဲ့ຢာရီဟာရီမွန်ကောင်းဟာရီမွန်ကောင်းကောင်းစီတဲ့ခဏကတော့ပြောစရာမွန်ကအသားရည်လာတယ်အသားရည်မှမှဖြူတာလည်းမဟုတ်ဘူးဘာဝင်ဝင်ပတ်ချံမှာမွန်ကောင်မလေးကတော့အဲ့လိုမျိုးနဲ့ခဏကိုဆိုလာကြတယ်ညာတော့ပြည့်အဲ့လိုမျိုး
တချို့တွေဆိုမမလေးမှာရွေးယူပါမယ်ပြီးတော့ဟိုကျွန်တော်တို့ဆိုရင်လည်းအဲ့လိုမျိုးငွေရောဆိုရင်လည်းဟာကြီးလာလို့ရှိရင်မမလေးနဲ့ပဲလုပ်ရမယ်အဲ့လိုမျိုးချစ်မျိုးချစ်ပြောလူကြီးတွေကလည်းပြောတော့ပေါ့နော်ခုမျိုးမျိုးကိုထင်းသိမ်းရမယ်ဆိုတော့အဲ့လိုမျိုးပုံစံလေးရှိတယ်ဆိုတော့ဒါကတော့စိတ်ထဲမှာလူတွေကရှိပြီးသားပူဇာတော့ပြောလို့မရဘူးလေနော်ခါကြလည်းမမလေးလိုချင်ပဲဆိုတော့အဲ့ဒါကနာကြကိုရီးယားမှာရပါရဲ့။ရရပါဘူး။ကိုရီးယားသွားရင်းထဲမှာရပါမယ်။ဥစားကတော့ပြောလို့မရဘူးပေါ့လေ။ကို့အဓိကပေါ့ဥမာကို့ကတခြားမွန်ချင်းချင်းမညာခဲ့ရင်တော့မှာကို့ရဲ့ယူဆက်ကို့မွေးဖွားလာတဲ့ကလေးတွေမွန်စကားတွေမပြောင်းမပြက်ပြောနိုင်အောင်ပတိဆိုလို့ရှိရင်လည်းအဲ့လိုပဲရန်ကုန်မြို့မှာနေတာနှစ်ပေါင်း20ကျော်နေပြီ။အမေပကြီးရဲ့မွန်စကားကိုပကြီးမမိမလို့အမြဲတတိလေးနဲ့အမြဲတမ်းပြောဖြစ်တယ်ပေါ့နော်အဲ့တော့မွန်တယောက်တွေ့ပြီဆိုအရင်ပြောတယ်အဲ့ဒါကြအေးပလာဇာအပေါ်ထက်နဲ့အောက်ထက်နဲ့မွန်ချင်းတွေ့အဲ့လိုအော်ပြောကြတာဟုတ်တယ်မွန်စကားရဲ့စကားပြောရလဲကျဲတော့ကျွန်တော်တော့ဘာလို့လဲလို့ပလုံပလန်ပလုံပလန်ဟုတ်တယ်အဲ့တော့အဲ့ရအရင်တော့ဆန်တော့ဟိုဂျက်ကွက်ထဲမှာမြို့မောင်မြိုင်မြို့ပေါ်မှာနေလို့ရှိရင်ကကိုရီးယားရွာပြန်ပြီးရွာကလေးသွားလို့ရှိရင်ဘေးပတ်ဝန်းကျင်ကတိပြီးကိုရီးအိမ်ပဲသွားလဲဆိုတော့အကုန်လုံးအကုန်လုံးတိတ်ဆိတ်ပါဟုတ်တယ်အိမ်တိုင်းအိမ်လုံးတိတ်ဆိတ်ပါဘာလို့ဆိုအဲ့လိုမျိုးမူစကားကဟိုပြောရမှာအားရပါရအားရအားရအဲ့လိုမျိုးတက်ပြိတ်တည်းရောမွန်ပြည်နယ်ရောလာမယ်ဆိုရင်ကျနဲ့ဒီသွားစရာနေရာတွေကအပါသာဟင်းလက်ရကောင်းကောင်းစားပြီးစားချင်ရင်ကိုမွန်ပြည်နယ်ကိုလာရင်ကိုလက်ရကောင်းကောင်းလေးနဲ့လုံးဝထမင်းမိတ်စီရမယ်စီပြဲဟင်းတွေမပါဘဲနဲ့မိမ့်မိမ့်ရှက်ရှက်စားရမယ်ပြီးသွားလို့ရှိရင်ဒီလိုတိုက်ကမီလည်းပြားရရှိရဲဆက်ဆဲကန့်ချီတွေရှိရဲနောက်တကူကြီးပြားတွေတမညာအစုံမဲပေါ့နော်တကူကြီးပြားတွေလည်းရှိရဲပြီးတော့အရန်နဲ့အေဂျင့်နဲ့ရမညာညီမမြင်မှာကောင်းလေးချောချောလေးလည်းရှိရဲကောင်းလေးချောချောလေးလည်းရှိရဲရောင်းတော့တည်ခဲ့ပေါ့နော်ဖျားလည်းပူရင်ပါဖျားလည်းပူရင်လည်းဦးလေးသူရဲ့